อารมณ์ไม่มีลาบาเช่นตรงยีซีไซเปจการนี้วิวเจเนจูซูไลบาเช่นเกก้าที่นี่บาเบียเบมเลสโอซีกว่าเทมามาร์เวลลอน28ปอนอเวอร์อาร์แคทเดเวลูมิยาวปอนออะลูมาร์เวลลอนตองนี่บิกินนี่ด้วยบาต้าซีดิโอตองลูยาเลสโอเนี่ยปะตะบิยอเปียเปตองมาဖြစ်ပါတယ်ရှင်ထမအောင်ဆုံးနေတဲ့ဒါစီပေါ့နော်ဒီဒါ28လုံးပါတဲ့ဒါစီတွေကဘာတွေပေါင်းစပ်ထားရလဲဆိုတော့ estrogen နဲ့ progestin လို့ခေါ်တဲ့ hormone မျိုးကိုအချို့ကြပေါင်းစပ်ထားတာဖြစ်ပါတယ်အဲ့တော့အဲ့လို hormone တွေကိုတောက်လို့ရှိရင်ဘယ်လောက်ဆိုရင်အာနိသင်ရလဲဆိုရင်ဒါစီတွေစတောက်ပြီးတစ်ရက်ကနေ4ရက်အတွင်းမှာ6ရက်အာနိသင်ကိုရရှိရဖြစ်ပါတယ်ပြီးလို့ရှိရင်6ရက်6တလုံးရဲ့အာနိသင်က24နာရီခန့်ပါတယ်အဲ့တော့တစ်ရက်ပြီးတစ်ရက်ပေါ့နော်ပုံမှန်တောက်ပေးဖို့အရေးကြီးပါတယ်နေ့တိုင်းတောက်ပေးဖို့ကြည့်ရပေါ့เนาะအဲ့တော့တခုပြောချင်တာကတော့ဒါစီတွေတောက်လို့ရှင် side effect တွေအများကြီးခံစားရပါတယ်အဲ့လို side effect တွေကဘာတွေလဲဆိုတော့ weight gain ပေါ့เนาะweight တွေတက်လာတာပြီးလို့ရှင်မူးတာဝေးတာပြို့တာတချို့ကြတော့ bite out တာပြီးလို့ရှင်ခေါင်းမူးတာပြီးရင်ခပင်မနှွမ်းနွယ်တာပြီးလို့ရှင်ဆိုးဆုံးနောက်တစ်ခုချက်ကကြတော့ပေါ့เนาะပုံမှန်မဟုတ်တဲ့ရာသီသွေးဆင်းတာစတာတွေကိုခံစားရပါတယ်အဲ့လိုဒါစီရဲ့ side effect တွေอ่ะပေါ့เนาะအမျိုးသမီးတွေအကုန်လုံးခံစားရတာရှိမယ်တစ်ချက်တလေပဲခံစားရတာရှိမယ်ပေါ့เนาะအဲ့လိုမျိုးကဒါစီတွေတောက်တဲ့အမျိုးသမီးတိုင်းခံစားရပါတယ်နောက်ထပ်အရေးကြီးရဲ့ပေါ့เนาะအတိပေးချင်တာတစ်ခုอ่ะကြတော့ဒါစီတွေတောက်နေတဲ့အမျိုးသမီးတွေอ่ะပေါ့เนาะပုံမှန်ရာသီသွေးမစင်းတာနဲ့ကြုံတွေ့ရပါတယ်အဲ့တော့တချို့တွေอ่ะကြတော့ရာသီသွေး3လ4လလုံးမစင်းဘူးတချို့တွေอ่ะကြတော့ပုံမှန်စင်းတယ်တချို့ကြတော့လည်းရာသီသွေးလုံးဝမပေါ်ဘူးပေါ့เนาะဒါစီတောက်နေလို့ရှင်ပေါ့เนาะဒါဟာပုံမှန်ပါပဲအဲကိုကဒါစီစပြီးတော့တောက်ပြီးတော့ရာသီသွေးလုံးဝမပေါ်တော့လို့ဆိုရင်စီอ่ะအရင်မလိုပါဘူးရှင်ဒါကပုံမှန်ပေါ့เนาะဒါစီရဲ့ side effect တစ်ခုဖြစ်တာကိုခံစားရတာဖြစ်ပါတယ်ကြက်ကမာဗလွန်လိုမျိုးပေါ့เนาะ side effect နဲတဲ့ဒါစီတွေဈေးကွက်ထဲမှာအများကြီးရှိပါတယ်အဲ့ထဲမှာမှာကက်ကဒီဈေး3မျိုးနဲ့မိတ်ဆက်ပေးมาဖြစ်ပါတယ်ပေါ့เนาะပထမဦးဆုံးဈေးက Marvelon Monotion ရောပေါ့เนาะMonotion ရောကကြတော့အခုနောက်ဆုံးထွက်ထားတဲ့ဈေးဖြစ်ပါတယ်ဒီကကြတော့ Eternite Extra Dye ရော 0.03 mg က Marvelon နဲ့ Grand Tutu ပါပဲပြီးလို့ရှင် Liponogestrel က 0.15 ပဲ mg ပဲပါတယ်အတွက်ကြောင့်မလို့သူက hormoneစေပမာဏနည်းတဲ့ဒါစီတစ်ခုဖြစ်ပါတယ်အဲ့လိုဟော်မုန်းပမာဏနည်းတဲ့ဒါစီတွေကိုတောက်လို့ရှင် side effect တွေခံစားရတာနည်းပါတယ်အဲ့တော့ weight gain တွေပြီးလို့ရှင်မူးရာတွေဝေရာတွေပြုတ်ရာတွေကိုအနည်းငယ်တက်တာရယ်ပေါ့နော်အဲ့တော့ဒီ monodine ဩအကြဘလို့စတောက်လို့ရလဲဆိုရင်သူကဒီလိုမျိုးပေါ့နော်အဝါလေးနဲ့အဖြူလေးနဲ့ဆိုပြီးတော့လာပါတယ်ဒီပထမဦးဆုံးတစ်ရက်ပေါ့နော် menstruation ပေါ်ပြီးရောရာသီသွေးပေါ်ပြီးပထမဦးဆုံးတစ်ရက်ဒါမှမဟုတ်လို့ရှင်ဒုတိယတစ်ရက်ကနေပြီးရောဒီပထမဦးဆုံးတစ်လုံးကိုစတောက်ပြီးလို့ရပါတယ်ဒီစာဒီကနေစတောက်ပြီးသွားလို့ရှိရင်ဒီဆေးလေးတွေကဗာဆေးလေးဆိုရင်ဒါလေးတွေကတန်တက်အာတိုဆေးဖြစ်ပါတယ်ဒါကမာဗလွန်နဲ့အတူတူပါပဲအဲ့တော့ဒီဆေးလေးတွေကကြတော့ဒီဈေးကွက်ထဲမှာဝယ်လို့လည်းလွယ်တယ်ဈေးနှုန်းလည်းတက်တာရဲ့ပြီးလို့ရှိရင် quality လည်းကောင်းတယ်ပေါ့နော်ဒီ monodine ဆိုတဲ့ဆေးလေးကိုပထမဦးဆုံးအနေနဲ့မိတ်ဆက်ပေးလိုက်ပါတယ်တစ်ခုတစ်မျိုးအနေနဲ့ကက်က lady အနေနောက်ဆုံးထွက်ထားတဲ့ fine ဆိုတဲ့ဆေးလေးကိုမိတ်ဆက်ပေးခြင်းပါတယ်ဒီဟာမှာလည်းသူ့မှာပါဝင်တဲ့ eternite extra dye ဟာ marvelon နဲ့ grand တူတူပါပဲပြီးရင် liponogestrel ကသူက monodine ထပ်ပို့ပြီးတော့နည်းပါတယ် 0.125 mg ပေါ့နော် 0.125 mg ပဲပါဝင်တယ်အဲ့တော့ hormone ပမာဏနည်းတဲ့ဒါစီတစ်ခုဖြစ်ပါတယ်။သူကဘယ်လိုမျိုးစိတ်ကက်လေးနဲ့လာလဲဆိုရင်ဒီအဝါနဲ့အမီဟာပေါ့နော်အညိုလေးနဲ့လာရပေါ့နော်28လုံးပါတယ်။ဒီဟာကတန်တက်အာတိုဆေးပေါ့နော်ဘယ်လိုစတတ်လို့ရလဲဆိုတော့ခုနကနေမိုနိုဒိုင်ရောပြောသလိုပဲရာသီသွေးပေါ်ပြီးပထမဦးဆုံးတစ်ရက်ဒါမှမဟုတ်လို့ရှိရင်ဒုတိယတစ်ရက်ကနေပြီးတော့စတတ်လို့ရပါတယ်။ဒီဆေးလေးတွေကိုဒီသူမပြထားတဲ့ဆေးလေးတိုင်းပဲတောက်သွားလို့ပြလို့ရပါတယ်။ဒါကလည်းဟော်မုန်းပမာဏနည်းတဲ့ဆေးတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့မာဗလွန်ဝယ်လို့မရတဲ့အချိန်မာဗလွန်မရှိတော့တဲ့အချိန်ကြရင်ဒီလေဒီယာထုတ်ထားတဲ့ fine လေးကိုဝယ်တောက်လို့ရပါတယ်ဒါလေးကဈေးနှုန်းနဲ့အရန်တက်တာတယ်ပြီးလို့ရှင်ဝယ်လို့လဲလွယ်တယ်ပေါ့နော်အဲ့တော့ကိုရဲ့နီးစက်ရာဈေးဆိုင်တွေမှာဝယ်လို့ရပါတယ်ရှင်အာကက်ကနောက်ဆက်3မျိုးမြောက်အနေနဲ့ပေါ့နော်ဒီအခုဈေးကွက်ထဲမှာအရန်နမည်ကြီးနေတဲ့ dine 35ဆိုတဲ့ဈေးလေးကိုပြောပြပေးတော့မှာပါဒီ dine 35ကအရန်ကောင်းတဲ့တစ်ချက်ကပေါ့နော်အာတခြား senior pharmacist တွေပြောထားသလိုမျိုးပဲသူကအာ
วิกเองวัยยันตัดตายบ่เนาะเราวิวิเดียยังทำมาแต่บูบ่เนาะดีฮอร์โมนเสียตัวจ้ารอแต่ช้ามาดูเรื่อยเช่าบ่เนาะมาบอลเนี่ยมาดูเรื่อยเช่าก็จะพาเลยสุดตัวมาป่าวเนี่ยอีตันนายชัวร์ได้ย่อ 0.035 มิลลิกรัมเองทำให้แม่ตัวก็แต่ช้าสิลมโยเบลิโวโนเจสเตอโรวิโรเชนดิโซเจสเตอโรต้องนำมาหอบเองเนี่ยตัวไซโปรตัสตงโอ 0.2 มิลลิกรัมต้องทำเพื่อแต่ละจำนวนตัวสิ่งกว่าเทมาจะคู่ไปชีวิตดีลมโยดาสิบอนอสดีอาจารอดีฮอร์โมนก็มานาเลยเนี่ยตัวจำโลตู้เต้าโลเชียนวิกเองอาทิตย์แต่ตานเนี่ยเลยบอนอสไอรอดีตัวบลูซาเต้าโลยาเลสุรอดีปัทมาอูซงรอดีจะลมโยบอนอสจะลงเรียนในบีออซาเต้าโลยาไปตุ้มมาป่าวเนสีดีอาดีเอเยนซีก็ดีลมโยบอนอสมาบอลลูลมโยมูโนทายออลลมโยเบแต่จะอาโตซีมาป่าเรจำโลใจเดลงซาบีออเต้าโลยาไปดีเอาการนี่เวซาซาปวานิซาซาบอนอสดีดีเนสซาจะลงลงอาตูจูเบตาซีเวไปวันนั้นพี่เต๋อจำรู้ใจเย่ลงกูใจตัวสาบีอ่ะตาลุยาบาร์เลยทำไมแม่เบียร์นี่สาตาลุยาเลยสุรอไปทำมาอุจมาสุริชิมพี่บีอ่ะแต่เย่ดามองลุชินทุเรียมีเอาแต่เย่การนี่บีอ่ะสาตาลุยาบาร์เลยไอ้รอแกก็ทีมาบอลลงเวียแค่เจมาบอลลงเวลุไม่ยากเลยอินดังเตมิวต์มีดีด้วยตาสีวิเชลุยาเลยสีตอมิวเนี่ยเป็นตัวบีอ่ะเบียร์บีตัวรับเชื่อไปเลยคู่เบียร์ตัวเลยสีตอมิวสโลว์ฮอร์โมนประมาณนี้เลยด้วยจำรู้ไซเอฟเฟคแค่ไหนอะไรเนี่ยแต่ช้าสีเนี่ยชินุชินบ่เนาะบีโดชินยินสีกว่าเทมาป้องในวีดาบรันในพิเศษด้วยจำรู้เวลุรวยเลยสีนัวมีอะไรปูตัดตาไว้มาบอลลงเทปบ่เนาะไอ้รอทีเก็บวิดีโอเลยที่จะด้วยพี่อ่ะบ่เนาะมาบอลลงไม่ใช่ไปสีไปสีตาลุยาเลสวัสดีตัวไอ้เทมาร์เองจะน่ารอน่าจะไปวิดีโอมาเพียงด้วยแม่ไปเช่นเจ้าจะมาเลย